ဆိုတဲ့ပတ်ကရာသီစကနေကျွန်မတို့ဒီတစ်ခါမိတ်ဆက်ပေးမှာကတော့ဖီလစ်စ်အကြောင်းပဲဖြစ်ပါတယ်သူကိုဘယ်နေရာတွေမှာတွေ့ရလဲဘာရီစားပြီးဘလို့ထိန်းသိမ်းဆောင်းရှောင်းမလဲဆိုတာကိုလေ့လာကြရအောင်ဖီလစ်စ်ဆိုတာဩစတြေးလျတိုင်းနေအနည်းတဝိုင်းရှိကျွန်းများပေါ်မှာရှောက်ဖွေတွေ့ရှိရတဲ့လက်စွပ်မျိုးအကောင့်ကြီးမျိုးနဲ့ဝင်းများတဲ့မှတမျိုးဖြစ်ပါတယ် အဖာဂိုဖေးနာလေဇာနေဖေးဒရာဂွန်လိုလေတိကျခေါ်ကြပါတယ်။အဖာကဘာဘယ်လိုခေါ်တဲ့အပင်ပေါ်နေတဲ့ရန်ဂျာရဲ့အမျိုးအစားဖြစ်တဲ့လေအောင်တက်တန်းတစ်ချောက်တက်ပင်ပေါ်မှာအနည်းများပါတယ်။အော်စတြေးလျားနဲ့ပေါ်ပွားနျူးကီနီတခြားရှိဆူဆွတဲ့အပူပိုင်းရွက်ပြတ်တော်တွေမှာရှာဖွေတွေ့ရှိနိုင်ပါတယ်။အဖာလေးရဲ့အမြင်ရောင်ကားတော့ဒီလိုပါ F allele ဥကောင်နဲ့ L allele နောက်ဖက်သားမှာခောက်သိမ့်လို့ရတဲ့အရေးပြအပူချက်ကြီးရှိပါတယ်။ ND allele ဂျုံတဲ့အခါ FN ကအရေးပြကိုဖျက်လိုက်ပြီးရန်သူကိုဖျက်ချောက်ပါရယ်။အဲ့ပုံစံကရန်သူအတွက် FN ကအကောက်ပူကြီးသွားသလိုခန်းစားစီပြီးကြောက်လန့်စေပါရယ်။ဒီလိုနည်းနဲ့ FN ကသဘာဝမှာရှင်သန်နေထိုင်ပါရယ်။ဒါကအစားပြုတ်ပြီး Fillisors ဆိုတဲ့နာမည်ရရှိလာဖြစ်ပါရယ်။ FF ကလက်စက်ကြီးမျိုးနဲ့တည်းပါဝင်တဲ့အလျောက်အရှည်တမီတာထိကြီးချွားနိုင်ပါရယ်။ ရှီလီယာရဲ့အမီးနဲ့ချွန်ထက်နေရဲ့လက်သေးခြေသေးတွေက FL အနေနဲ့ဂျုံတဲ့အခါမှာတပင်ပေါ်ပြေးတရာအပင်တပင်နဲ့တပင်ကူးပြောင်းရမှာအကူညီပေးပါရတယ်။အချောလက်ဆက်မျိုးနဲ့ဝင်အများစုတိုင်းမှာအဆန်ကအဆုံဆား ouna virus မျိုးဖြစ်ပါတယ်။အဲ့တော့ FN ကသဘာဝမှာရှောက်ပွေးတွေ့ရှိသမျှအကုန်စားပါရတယ်။အသားတက်ရရှိဖို့ရာ FL ကသဘာဝမှာရှောက်ပွေးတွေ့ရှိတဲ့အင်းဆက်မျိုးစုံပင့်ကူတွေကြွက်မျိုးတွေဝင်အကောင်များနဲ့ raptorial ငယ်မျိုးကိုဖမ်းယူစားတော့ပါရတယ်။ red iron မျိုးနဲ့ဝင်အကြီးစားတွေပါတဲ့လျှောက် fn ကိုစားတောက်တဲ့အမဲလိုက်ကောင်လေးကတော့ fl နေထိုင်ရာသဘာဝမှာတော့တိတ်အများကြီးမရှိပါဘူး။မျိုးအကြီးစားတွေကတော့အဓိကရန်သူဖြစ်ပြီးစည်းခွက်တွေတောခွေးမျိုးနဲ့ဝင်များ၊မြေခွေးများနဲ့အမဲလိုက်ငှက်ဥပမာတိင်ငှက်စွန်အစရှိတဲ့ကောင်တွေက fn ရဲ့ရန်သူတွေပါ။ fn ကမျိုးရတီစာဘိုင်းမှာမိမ့်လိုက်တက်ကြပြီး fn အထီးတွေကအမားထက်ပိုပြီးခြွားကြပါတယ်။ အဖန်မှာကမြေချင်းတူပြီးဥအများဆုံး25ဥခန့်ဥပြီးကျင်းကိုပြန့်ဖုံးတက်ကြပါရဲမိလိုက်ပြီး55ရဲ့ဝင်ချင်းမှာဥဆဥပြီးဥများကဥပြီးချိန်မှစားပြီးနှစ်လားသုံးလားတွင်ပောက်ဖွာပါရဲဖိလစ်စမ်မှာနောက်ထပ်နံမဲကြီးအကွက်တစ်ခုရှိသေးရဲအဲ့ဒါကမတ်တက်ရက်ပြီးပြေးတာပါတကားကလေးရန်သူကကြောက်တယ်ဆိုရင်အဖန်ကလယ်ဘင်းကရေပြားကိုဖြန့်ပြီးပြေးပြေးပြီးချဲချောက်တက်ပါရဲ အဖော်လေးအမြန်ဆုံးပြေးတော့ကတနားရီကို58ကီလိုမီတာမိုင်အားဖြစ်တော့30မီလီယံအမ်ပီယာအာဝါကိုပြေးနိုင်နေတယ်နော်ထွက်ပြေးလူကတော့လိုက်ပါလိမ့်ပဲဝိုင်းမဲသူများအပြေးကြည့်တာပါနော် တိတာထင်းရှားတဲ့အချက်ကတော့လေ ਵੇਂ နောက်မှာခောက်သိမ်းထားတဲ့အရေးပြားပဲဖြစ်ပါတယ်။အနည်းရရှိပြီထင်တာနဲ့ပန်းရောင်ဒါမှမဟုတ်အဝါရောင်တန်းတဲ့ပဇက်ကိုဟာလေ ਵੇਂ ကအနီရောင်နဲ့လိမ္မော်ရောင်ရောထားတဲ့အရေးပြားကိုဖြန့်ပြီးဖျဲချောက်တာကတော့ एफएल ရဲ့အကျင့်ပေါ့ရှင်။ခန္ဓာကိုယ်အရောင်ကတော့အနက်ရောင်ကနေအညိုရင့်ရောင်နဲ့အဝါရောင်တန်းတဲ့အရောင်လေးဆိုပြီးတွေ့ရပါဗျ။ အရွယ်ရောက်ပြီးသောအဖန်တွေကနှစ်ပီကျော်ကနေသုံးပီသုံးပီကျော်အထိကြီးနိုင်ပါတယ်။အမရိကကတော့ပုံမှန်အားဖြင့်အထီးရီထက်ပိုသေးပါတယ်။အဖန်တွေရဲ့အသက်အရွယ်ကတော့တဘာဝမှာတော့အသက်၃နှစ်မှ1နှစ်20အထိရှင်သန်နေထိုင်နိုင်ကြပြီးအိမ်မွေးအဖန်များကတော့1နှစ်20ကျော်အထိနေထိုင်နိုင်တယ်လို့ဆိုပါရစေ။ အဖက်များအတွက်အလောင်းအိမ်ပြုလုပ်ဖို့လိုအပ်ချက်တွေကတော့အဖက်သက်ကောင်ကိုမွေးရမယ်ဆိုရင်တော့လိုအပ်ချက်တွေရှိပါတယ်။အဲ့ဒါမှလည်းအဖက်အနေနဲ့တန်တန်းမမနဲ့ပျော့ပျော့ရွှေရွှေနေနိုင်မှာဖြစ်ပါတယ်။လောင်းအိမ်ကတော့ဂျယ်လီကောင်းသေးပါ။အဖက်တွေကသစ်ပင်ပေါ်မှာအနေများပြီးအသာရှာစားရလောက်တာအပင်အောက်ဆင်းလိရှိပါတယ်။အဲ့တော့ကအောက်ချေကျတဲ့ကံထက်အပေါ်ကိုမြင်းတဲ့ကံကအဖက်အတွက်ပိုကောင်းပါတယ်။နေရာကျကျနဲ့ညနာကတော့အကောင်းဆုံးပေါ့ရှင်။ ကံလုံးပင်ဆိုမျက်နှာပြစ်တစ်ဖက်ကလွဲလို့ကျန်တဲ့မျက်နှာပြည့်သုံးဘက်ကအပိတ်သားမမြင်ရတာဆိုပိုသိတော့ပါရဲ့အဲ့ဒါက F1 အတွက်လုံချုံမှုကိုခံစားရစေပြီးစိတ်ချမ်းသာစေမှာပါကံမျက်နှာပြည့်လေးဘက်လုံးကညီနေရရင်တော့တင်း F1 ကကံနာကိုလာသည်။ဖြတ်သည်။လူနဲ့အခြားပတ်တွေဥပမာခွေးချောင်ကုန်းလုံးကိုဖြဲချောင်းနေမှာပါ F1 ရဲ့တဘာဝကကြောက်လန့်မှသာဖြဲချောင်းတတ်တဲ့အမျိုးပါသူဖြဲချောင်းနေသည်။ F1 မှာ stress ရှိနေမှာ stress ရှိနေသည်။ပျော်ရှင်ကျမ်းမာတဲ့ပတ်မဖြစ်နိုင်ပါဘူး အကျွဲရောက်ပြီးသောအဖန်ကြောင်အတွက်တင့်တော်တဲ့ကံဆိုင်ကတော့၄ပေ၆ပေအမြင့်၅ပေခွဲအကျင်းနဲ့၅ပေအရှည်ရှိတဲ့ကံမှာဒီကံထွက်ကဖောက်ဆောင်အတွက်လဲအသင့်ပြေးပါရယ်အမြင့်ကတော့ကံမှာရေးကြည့်ဆုံးမှာအမြင့်ပါနေရာက FND ရဲ့ဆိတ်ကိုလုံခြုံမှုကိုခန်းစားရစေပါတယ် FJD လိုအပ်တဲ့အပူချိန်ကတော့ကံရက်အပူပေးတဲ့ဘက်မှာ29ဒီဂရီဆဲလ်စီယက်ကနေ36ဒီဂရီဆဲလ်စီယက်ထိပေးဖို့လိုပါမယ်။ပုံမှန်အချမ်းကတော့23ဒီဂရီဆဲလ်စီယက်လောက်ထားပေးပါ။ဒါပေမဲ့ဘယ်အချိန်နေဖြစ်ဖြစ်အပူချိန်ကို38ဒီဂရီဆဲလ်စီယက်ထက်မနည်းသေးဖို့ဂရုစိုက်ပါ။ FJD တဲ့ဒီကောင်ထပ်မွေးစေခြင်းလိုပါရှင်။ FJD တဲ့မှာရာကြရတဲ့အတိုင်းရှင်းတဲ့နေတိုင်းမှု UV နဲ့ UVP လိုအပ်ပါတယ်။အဲ့တော့မိသီဆင်းရန် FUV အလင်းဆုံးယူနိုင်စရာတိချာဂရုစိုက်ပေးပါ။ UVB အလင်းကမိသိမတပေးတွင်တာအနည်းသင်ထိရောက်ပါတယ်။ကြော်သွိုင်းရင်ထုံးပိလေးအလကားဖြစ်မှာပါ။နီယောင်ကြီးကိုဓာတ်ရိုက်ထိတွေ့ပေးခြင်းကလည်းနီလန်းကောင်းတမျိုးပါ။တချို့ကအိမ်ရင်းမှမမွေးဘဲနဲ့အိမ်ပြင်းမှမွေးပါတယ်။မှန်ကန်မသုံးပါနဲ့။နီယောင်ကိုမှန်ကန်နေဖြတ်ပြီးမှ FN နဲ့ထိတွေ့စေခြင်းက FN အတွက်အပူဒဏ်ကလွဲလို့ဘာမှမရပါဘူး။ UV ကမှန်ကန်မဖြတ်နိုင်ပါဘူးရှင်။ သမဝပါဆိုရင်အဖန်တွေကမိုးရေမှာပောက်ဖွာကြပါရယ်နှိမ့်ဆင်ရွာသွန်းတဲ့မိုးရေစက်တွေက FL ပောက်စရီကိုရေတက်ခန်းချောက်ချင်းကအောက်ငယ်ပေးပါရယ်ဒီရောအလောင်းအိမ်ထဲမှာ humidity ကို55ရာခိုင်နှုန်းကနေ65ရာခိုင်နှုန်းထားပေးပြီး85ရာခိုင်နှုန်းထက်မကျော်စေရန်ဂရုစိုက်ပါကြော်တောင်းရင်အသက်ရှူရခက်ပြီးအန္တရာယ်ရှိနိုင်ပါတယ် humidity 90%ရာခိုင်နှုန်းက f12 ကိုရေတခမ်း၆ချင်းကကာွယ်နိုင်ပါတယ်။ f1 ပေါက်စာတွေကိုအစာကျွေးရင်းဒီနေ့၃ချင်းစပေးဖို့ချင်းနဲ့ရေပြန်းပေးပါ။ကျန်ပါတဲ့ f1 အကြီးကြီးကတော့နေ့တိုင်းညပါရေပြန်းလို့ရပါတယ်တဲ့။ရေတခမ်း၆တဲ့ပထမအမှုရာကတော့ညစီအမြဲမြေမီပိတ်တယ်တဲ့။ရေပြားတွေရော့တိရော့ရဲဖြစ်တတ်တယ်။ အဲ့လိုဆိုရင်ရင်းရင်းလေးနဲ့နည်းနည်းလေးကြအောင်ဆေးပြီးရေချိုးပေးပါအဲ့ဒီညမှာတော့အော်ဗာတင်းနေဖြောပြီးရေချာချီးရောမချိုးပေးနေပါရှင်။ညရင်ဒီပါဆိတ်ရှိရှိနဲ့ပြန်ရေချိုးပေးပါ။အဖေတွေကသူတို့လောင်အိမ်ထဲမှာနေရတာအသားကျသွားရင်အဲ့လောင်အိမ်အိမ်ထဲမှာနေရတာကိုတော်တော်ချင်းနဲ့ပျော်ရှင်တဲ့အမျိုးပါ။ အပြင်ခေါ်ထုတ်ပြီးတင်ကင်နာကိုခြိုက်တဲ့ F နဲ့ရှိတယ်လို့မခြိုက်တဲ့ S လည်းရှိပါသေးတယ်။မခြိုက်တဲ့ကောင်ကအပြင်ခေါ်ထုတ်တာနဲ့မလုံယုံသလိုခန်စားရပြီး stress ရတတ်ပါသေးတယ်။ဒါပေမဲ့တကယ်အရေးကြီးဆုံးက Raptor ရဲ့မွေးရင်ကိုပတ်လေးပျော်ရှင်မှုပဲလေ။သူပြောသလိုຖ້າပြီးတော့တင့်ပန်လေးကိုခဏခဏဂရင်လို့မရလို့စိတ်မညစ်ပါနဲ့။သူပြောနေရစွာလေးထက်တက်ຖ້າပြီးပါ။ချောင်းလက်နေတဲ့ FI ကသာလဲရင်းကိုဖြတ်ပါဇက်ကိုဟတရှိရှိအောင်ပြီးခြောင်းမယ်။ပြီးရင်깟လဲ깟မယ်။깟ချီအောင်ဆောင်တာလည်းရှိမှာပေါ့။ FN နာမည်ကြီးရကားလဲအပြည့်၆တားကြောင့်ပဲလေဒီတော့လူတော်တော်များများက FN ကိုမွေးလူစုံရင် FN ကိုမကြောက်ကြအောင်လုပ်ပြီးဖြဲချောက်ခိုင်းနေပြီးတော့စွကြီးကုန်နေယူငကောင်ကြီးကလှလိုက်တာဖြဲချောက်တာအယမ်းလန်းနေဆိုပြီးပြောနေချိန်မှာ FN ခင်ဗျအသက်အန္တရာယ်ခြုံသလိုကြောက်လန့်ပြီးဖြစ်ပြနေရကိုလူတွေကသတိမထားမိကြဘူးအဲ့လိုမလုပ်ရဘူးလားဆိုတော့တခါတလေတောင်တော်တော်များရယ်လို့ထင်ပါတယ်သူပါက NT ကောက်ခဲ့ဖို့အတွက်တဘာဝပီးလက်ဆောင်အဖြစ်ပါလာတာပါ လူရရဲ့အပြော်ဆုံးမဟုတ်ပါဘူးเนาะအဲ့တော့ဖိလစ်ဆပ်ကိုပေါပင်းလှုပ်ဖို့အတွက်မွေးရှင်သူများအတွက်မသိတော့ဘူးလို့ပြောပြပါစေ။ဒါပေမဲ့မွေးရသူတွေကတော့အများကြီးရှိပါသေးတယ်။အဖန်ကငယ်ကလေးကမွေးတာကအကောင်းဆုံးပါ။ပြီးတော့အဖန်ကသခင်းကိုမှတ်မိရတဲ့အတွက်တိတ်မကျောက်ပဲပြပြရွှင်ရွှင်နေနိုင်ပါတယ်။တခုရှိသေးတယ်အဖန်ကစိတ်ကောက်တတ်တယ်နော်။အဲ့လိုစိတ်ကောက်တတ်တဲ့အချိန်ဆိုတနည်းညာကိုစိုက်ကြည့်ပြီးဘာမှလည်းမစောက်ဘူး။သခင်းကလည်းအရုံးမဝင်သားမျိုးလှုပ်တတ်တယ်။စိတ်ကောက်နေတဲ့အတော်တွင်ဖို့ရှင်။ စိတ်ကြောက်ရကြတဲ့အကြောင်းကတော့တဏှာကနေတဏှာရွှေတာ၊ကံပြောင်းလဲလှုပ်တာ၊သခင်ပြောင်းတာတို့ကံထဲကအချားကောင်းတွေနဲ့ရောမွေးထားရင်မတည့်တာကနေကြောက်တာပဲ။ဒါပေမဲ့လည်း Fan ကတီချော်ကျူးဆိုင်မွေးနိုင်တော်တော်လည်းပပ်လေ။ Fan တွေကနေရာသတ်မှတ်နေမြေလူတတ်ပါတယ်။ အဲ့တော့အထီးနှကောင်ရောမွေးတာကတော့ကြာမီပြေးဆွေးနေရစွာကိုတတိထားပါရောမွေးခြင်းရင်ကံဒါမှမဟုတ်လှောင်အိမ်အခြေရဲမှာအထီးမှသကောင်စီဒါမှမဟုတ်အမပဲနှကောင်မွေးရင်တော့အဆင်ပြေနိုင်ပါတယ် FRJ ကိုထိန်းသိမ်းဆောင်ရှောက်ပုံကတော့နေ့စဉ်ဝစ်တရားကတော့အညစ်အကြေးဆွနဲ့နေရကိုတန်ရှိရလောက်ရမယ်ရေခွက်အမြဲတန်ရှိရလောက်ရမယ် F5 တွေကရေခွက်ထဲအလေးဆွနေရှိရယ်ဆိုတာကရေခွက်ကိုခဏခဏဆေးရမှာပေါ့ F5 ကတခါတလေပုံတက်တယ်အဲ့တော့တက်လုံးတက်ခေါင်းတွေရယ်လဲထဲပြဟအဆင်ပြေပါတယ်အဲ့တော့ F တက်ခေါင်းတွေကိုစစ်ပါမတက်မရှင်းဖြစ်ちゃっပါတယ် F5 တွေကအဆောင်စားမျိုးနဲ့ဖြစ်တော့အသေးနဲ့ဟင်းသီးဟင်းရွက်ကြွေကိုကြွေးနိုင်ပါတယ်အသေးစိတ်တော့မပြောတော့ပါဘူး တော်တော်များများကဒီလောက်ကသီးသန့်ဖြစ်နေလို့ပါအティーနန်တွေကဗီတာမင်တွေရရှိရအဓိကအရင်းမြစ်ပါအသားထက်အတွက်ကတော့အင်းဆက်တွေရဲ့တီကောင်ကျွက်တွေရဲ့ကျွေးလို့ရပါတယ်အတီကောင်ကိုစားအောင်ကျင့်လို့ရပါတယ်တချို့ကကျင့်စီရမလို့ပဲနဲ့စားပါတယ်အစာကျွေးရင်အစာပေါ်မှာကယ်စီယမ်နဲ့ဗီတာမင် D3 ကိုဖြူပြီးကျွေးပါပုစွန်တွေကိုတရက်3ကြိမ်ကျွေးပါအရွယ်ရောက်ပြီးသားအဖန်ကတော့တရက်တစ်ကြိမ်ဒါမှမဟုတ်တရက်ခြားတစ်ကြိမ်ကျွေးနိုင်ပါတယ် ကိုဝင်ဆ e ောင e ် F2 ကတော့ခဏခဏခြွေမွေးပြီးခြွေတဲ့အခါတိုင်းမှာကယ်စီယမ်ဗီတာမင် D3 မောက်ဖြူပြီးခြွေပေးပါ F2 ကိုသားဖောက်ရတာဟာအိန္ဒိယမွေးကောင်တွေမှာလည်းလူဝက်တဲ့အချက်လက်ပြည်ပြေဆုံးမှုရှိရင်မခက်ခဲဘူးလို့ဆိုထားပါတယ် F2 အသက်နှစ်နှစ်သုံးနှစ်ကအစာဖောက်လို့တင့်တော်တဲ့အွယ်ပါ F2 အမငငယ်လေးများနဲ့ဖွံ့ဖြိုးစေရွယ်များကတော့ဖောက်ရံမတင်တော်ပါ အူမအူနိုင်သေးပြဿနာလဲအချားပြဿနာတွေအများကြီးရှိလို့ပါဖောက်ဆောင်ရပါရှင်အမှားစားပြီးအဲ့ဒီဖောက်ဆောင်ကိုຫນွေဥရာသီမှာစောင့်ခုတ်လို့ရာသီအတုပြုတ်လို့အရေးကြီးပါတယ်ကြောင်ကတော့အသေးချာကိုဂရုတစိုက်နဲ့လုပ်ရမှာပါဖောက်မဲ့အချိန်မတိုင်းခင်300ကြိုတင်ပြီးနေအလင်းရောင်နဲ့ညအပူချိန်ကိုရှင်းဝါပါမယ်ပုံမှန်ညအပူချိန် 85°F ကနေ 95°F နဲ့ညအပူချိန် 80-80°F ကနေ 10°F စီလျှော့ပြီးပြီးပါ နေအလင်းပေးခြင်းကိုနှစ်နိုင်လောက်လျှော့ပေးပါဒီအခြေအနေတိုင်းဖြစ်အောင်အချိန်နှစ်ပတ်ကနေတလားအစင်းဖြစ်ဖြစ်ချင်းလှောက်ဆောင်ပါဒီချိန်ကအပင်ဖောက်ဆောင်အတီမာကိုခွဲရမယ်အချိန်မှာရေဖြန်းပေးရကူလေတနေ့တစ်ချိန်ပြန်ရံကနေတရက်ခြားပြီးပြန်ပါတယ် एफएन တွေကလည်းလှုပ်ရှားမှုတစ်ပြေးပြေးနေလာပြီးအစာစားနှုတ်နေလာပြီးမစားတော့ဘဲနေပါလိမ့်မယ် ခေါင်းရက်ကနေဆက်ရက်တွင်အစားလေးကြည့်ပြီးအပူချိန်ကိုပုံမှန်အတိုင်းအစားချေနိုင်ရက်၄ရက်ခန့်ရက်ခန့်ပြန်ပြေးထားပါတယ်။သူတို့အစားမစားရင်တော့အပူပြန်မပြေးဘဲင고တိုင်းထားပါရတယ်။ဒီဟာကိုနှစ်လားလုံးလုံးပတ်လဲရိုက်ပြီးလှုပ်ပါ။ဒါပြင်မဲ့ FN ရဲ့အခြေအနေကိုကြည့်ပြီးလှုပ်ပါ။သူတို့ရုပ်တသားရရဆုံးအဲ့လိုလှုပ်တာပြသနာမရှိပါနဲ့။ကမထမ်းရုပ်ပောက်လာရင်တော့နှစ်လားစီမံကိန်းပြက်ပြီးအစားပြန်ကြည့်ပုံမှန်ချားနေကြအတိုင်းပြန်ထားပါ။ သားပေါက်သားကလွေရတီထဲမှာပဲအောင်းမြင်နိုင်ပါသေးတယ်။အချိန်တိုတိုလေးလှုပ်ပေးနိုင်နေတော့မှဆောင်းရတီအတူစီမံကိန်းအောင်းမြင်ပြီဆိုတာနဲ့ဖောက်တဲ့ရာတီစီမံကိန်းဆာပါပြီ။အပူနဲ့အလင်းကိုငကုတိုင်းပြန်ပေးပါ။တိတ်မြန်ကြည့်ပေးစရာမလိုပေးမဲ့နှီးစရာလည်းမလိုပါဘူး။ဖြစ်ဖြစ်ချင်းတိုးပေးတော့ပါ။အစာပြန့်ကျွေးရဲ့အချိန်မှာငကုအပူချင်းတိုင်းဖြစ်အောင်ခယူဆိုင်ပါ။ရေနီရိုင်းပြန်ပေးရာကအဖန်တွေကိုရေတက်ပြေးဝဆေပြီးမိလိုက်ခြင်းစိတ်ကိုလုံသောပေးပါတဲ့။ FLMA ကိုအထီးနဲ့ပေးမတွေ့ခင်မှာအစာသေ <Yes. S 3> းခ so so ျေးပြီးအရှိအောင်ပြုလုပ်ထားပါအိတ်ခါလာတစ်ချောင်းလုံး FLMA ကို Calcium Lactate 3ကိုပို့ချွေးပေးပါ Multivitamins ကိုတော့တပတ်တစ်ကြိမ်ခန့်ကျွေးရန်လုံလောက်ပါတယ် Milkita ကတော့အသိအ ੱਖ ခဲမရှိဘူးလို့ဆိုပါတယ် Milkita ပြီး45ရက်ဝန်းကျင်ခန့်မှာဥကိုစောက်ဥိ့ရှိပါတယ်ဥဥစဉ်မှာနှစ်ကြိမ်မှသုံးကြိမ်ခွဲလိ့ရှိပါတယ်ဥပေါင်း20ကြော့အများဆုံးဥပါတယ်ဥဥရံအတောဥဝစ်ကျင်းဒါမှမဟုတ်ကံလေးလုပီးထားပါ အခင်ကတော့အုံးကုန်တွေကအုံးဆန်အမြင့်ရဲ့၊ကစားကွင်းသေးရဲ့၊အပူနဲ့ပိုးသက်ချတဲ့မြေဆွေးရဲ့ရောထားတဲ့အခင်ကအကောင်းဆုံးဖြစ်ပါရဲ့တဲ့။ဥဝေကန်ကကျပီပတ်လေကူမှအမြင့်ရှစ်လက်မကန်ရှိတဲ့ကန်ဆိုအဆင်ပြေပါရဲ့။အခင်ကတော့ရေအစိုးတတ်လုံလောက်အောင်ရှိရပါမယ်။အဲ့ဒါမှ FM မကဥဥပီယာနဲ့ပြန့်ဖုံးနိုင်အောင်မှအခင်ကိုအနည်းဆုံး၆လက်မထူကန်ထည့်ပေးရပါမယ်။ FM မရီကဥဥယာမှာတိတ်သိပ်ပြီးတတိထားပြီးဥတဲ့ကျဥဝေကန်ကိုခဏခဏစစ်ကြည့်ပါ။ အဖန်မှာဟာဥပီးချိန်မှာအလေးချိန်တတော်ရောကြပြီးပိန်သွားမှာပါ။အဲ့ခါကျရင်အထီးနယ်မှာကိုတတလာခွဲလခွဲပြီးအဖန်မှာကိုအစားတေချပြန်ကျေးပြီးအားပြန်မွေးပေးပါ။ဥဖောက်တဲ့နေရာမှာအပေါကအခင်းကိုပဲပြန်သုံးပါရယ်။ထမင်းမုကဲတော့ကော်ဘူးလုထဲမှာအခင်းကိုခင်းပြီးဥလေးတွေကိုဖြင်းညင်းစွာစီထဲပါ။ပြီးရင်အဖုံးဖုံးပါရယ်။အဖုံးမှာအပေါက်သေးငယ်နှစ်ပေါက်အနည်းဆုံးဖောက်ထားပါရယ်။အခင်းမှာတော့အစိုးတက်ရှိရန်လူသေးပေမဲ့စိုးရွှဲနေစရာမလိုပါ။ ပြင်းအပူကိုအင်ကူဘေးတာခေါ်ဥဖောက်စက်ထဲမှာ82ကနေ84ဒီဂရီဖာရင်ဟိုက်ကအပူချိန်ထားပေးပါအကောင်ပေါက်လေးများကိုရေပောင်း90-90အတွင်းမြင်ရမှာပါဥတိုင်းမပေါက်နိုင်မှသရေအောင်တဲ့ဥပြားတာပေါက်မှာဖြစ်ပါတယ်ပုံစံလေးများကိုမွေးမြူထိန်းကျောင်းတဲ့ချိန်မှာရေတနစ်၃ချိန်ကိုမဖြစ်မနေဖြန်းပေးရလိုအပ်ပြီးအစာအဖြစ်ပျိုသေးသေးလေးတွေမဲလွားအကောင်လေးများနဲ့ပို့ဟပ်ပုံစံများတနစ်၃ချိန်ကျွေးပြီးမွေးညွတ်နိုင်ပါတယ်ကဲဒါကတော့ဖီလစ်ဆက်ရဲ့အကြောင်းပါ မထားရဝန္ဒနာရှင်များအတွက်တင့်တော်တဲ့ပက်ပလီပါဘီကနာများအတွက်တော့မသင့်တော်ပါဂယူးဆိုင်မှုနဲ့အချင်းပေးဂယူးဆိုင်ရမှုကနည်းနည်းမြင်လို့ပါတခုပြောချင်တာကလေပင်းဖြဲနာခြိုက်လို့ဝင်မဲဆိုရင်အဲ့စိကိုဖြောက်လိုက်ပါအပေါ်မှာပြောခဲ့တဲ့အတိုင်း FNL stretch တော့ကြာကြာမခံနိုင်တော့ပါဘူးရှင်အခုကျွန်မပြောပြတာကတော့ FN ကိုရေဘူးောက်ဝင်းမြူထိမ့်သိမ့်နေနေပါမိစုတို့တည်ထားတဲ့ထိမ့်သိမ့်ဆောက်ရှောက်နေနေကိုလည်းဝင်များနိုင်ပါတယ်ကျမတို့ဗီဒီယိုကိုကြည့်ပြီးရင် like and share လေးလုပ်ပေးဖို့မမေ့ကြပါနဲ့ ဘုဒ္ဓစာရဝေအကြောင်းအရာတွေကိုအမြဲတင်ဆက်ပေးမှာဖြစ်တဲ့အတွက် Subscribe and Gab Notification လေးလောက်ထားပေးပါကျေးဇူးအထူးတင်ပါတယ်